ချင်းစော့ချင်းလေးချင်းငန်းလှုပ်ချင်းဆိုတာတွေကအချိန်ပြုံးတာမဟုတ်ပါဘူးကျွန်တော်ရဲ့ရုပ်ခန္ဓာကြီးလှပကျန်းမာအောင်လုပ်လို့ကျွန်တော်ရဲ့စိတ်ပိုင်းဆိုင်ရာကျန်းမာကြံ့ခိုင်အောင်လဲတိဆောက်ပေးတဲ့နေရာတစ်ခုဖြစ်ပါတယ်အမြဲတမ်းလေးချင်းငန်းလုပ်တဲ့သူတွေဒီ depression ဖြစ်တာမျိုးဆိုတွေ့ရမှာမဟုတ်ဘူးအစားအသောက်အနေထိုင် lifestyle မှာတာမန်သူတွေတက်ပို့တဲ့စီကံရှိတယ်ပြင်ပမှုတွေခက်ခဲမှုတွေနဲ့ရင်ပါနေတဲ့အတွက်ဘွားကြီးကကျွန်တော်တို့တံပြားသီးပေးလိုက်တံပြားပြောတော့တာမဟုတ်ကျွန်တော်ကအလေးလုံးတွေတင်ပြီးတော့တွန်းထုတ်လိုက်တဲ့ mentality ကျွန်တော်တို့မှာရှိတယ်လေ့ကျင့်ခန်းပုံမှန်လုပ်တဲ့သူတွေတော်တော်အခက်ခဲကိုတူပေးထားပေးတယ်စိတ်သက်ကြံ့ခိုင်တဲ့မိတ်ဆွေပေါင်းဝန်းကျင်မှာတွေ့လာကြည့်နောက် internet ပေါ်မှာကြည့်အောင်မြင်တဲ့သူအများစုလေ့ကျင့်ခန်းလုပ်ကြတယ်ရှင်းသွားကြဆိုတော့ကားမမောင်ဖြစ်တဲ့အောင် train မှုပြောတာမဟုတ်ဘူးเนาะလေ့ကျင့်ခန်းလုပ်ဖို့ကျမ်းမာကြံ့ခိုင်အောင်လုပ်ဖို့ရုပ်ပိုင်းစိတ်ပိုင်းကျမ်းမာကြံ့ခိုင်အောင်တည်ဆောက်ဖို့ဒါဆိုရင်ကျွန်တော်တို့တနေ့တာမှာစားတယ်တောက်တယ်ပြီးရင်ကျွန်တော်တို့စားဝင်နေရတော့အလုပ်လုပ်မယ်နောက်ကျောင်းသားဆိုတင်ယူလေ့လာမှုလုပ်အဲ့ဒီရလေးအပြင်လေ့ကျင့်ခန်းလုပ်ခြင်းကိုမဖြစ်မနေထည့်သွင်းထားရမယ်အဓိကအစိတ်ပိုင်းတစ်ခုဖြစ်သတ်မှတ်တဲ့နဲ့ခြင်းမှာဖြစ်စေအိမ်မှာဖြစ်စေလေ့ကျင့်ခန်းတစ်မျိုးမျိုးမဖြစ်မနေလုပ်တင်ပါတယ်ကျွန်တော်တို့ဒီနေ့ခေတ် lifestyle အတွက်ဟိုးနေတဲ့လူတွေပြောနေကြတာ exercise is medicine ဒီနေ့ခေတ်ကလှုပ်ရှားမှုရန်နေတာလှုပ်ရှားမှုတိုင်းဒီ medicine ဖြစ်လာအဲ့တော့လှုပ်ရှားတဲ့တက်ကြွနေလို့လေ့ကျင့်ခန်းလုပ်ဖို့မဖြစ်မနေတော့အကြောင်းကိုကျွန်တော် remind လုပ်ခြင်းဖြစ်ပါတယ်အစဉ်ပြေကြပါစေကျမ်းပါကြပါစေကျေးဇူးတင်ပါတယ်ရှင်မမျိုးတိတ်ပါမယ်ချစ်တဲ့သူမင်းစိတ်ချမ်းသာရင်ငါဘဝတစ်ခုလုံးပြည့်စည်နေရှင်နဲ့တလောက်ချစ်ခဲ့ရရဲ့မောင်ချစ်သူလေးကိုရှင်နာမလွားနဲ့ဆွလို့လိုက်ပါရဲ့ချစ်တဲ့သူလေးနဲ့တလုံးချစ်ခွင့်မရရောခဏတာဒီချိန်တွင်မှချစ်သူဖြစ်ရတာပြောတယ်သူရင်မစားသူမရအောင်ကိုယ်တယောက်တည်းပဲချစ်တယ်ဆိုမာယာသူတကားလေးကြည်နိုးမိတဲ့ကိုယ်နှလုံးသားတွေအခုတော့လဲနွမ်းထွေပြီးချစ်ရဲ့စတဲ့သူနကိုချစ်လို့မြတ်ရဲ့အချင်းနာသူနံကလေးတွေခုတော့လွန်နေဖြစ်သွားခဲ့တယ်သူမမဲချစ်မိရဲ့ကိုယ့်ရဲ့နေကနှလုံးသားတွေမယုံနိုင်တော့အောင်ပဲခံစားရပါတဲ့ချစ်မခေါ်တာတော့ရမဝမဆုံးလို့ရင်နဲ့ချစ်နေမယ်ပြုံးတဲ့ညနဲ့တမရှိခြင်းဘူးလေသွားပါမယ်လေရှင်နဲ့တလောက်ချစ်ခဲ့ရရဲ့မောင်ချစ်သူကို